အားလုံးပဲမင်္ဂလာပါကျမရွန်ဝေနီခန္ဓာကျမအနေနဲ့ရန်ကုန်ကလေးဆက်ရုံကြီးတွင်းညကစာဌာနမှာဖိုင်နန့်မန်နေဂျာအနေနဲ့လှုပ်လှုပ်ခိုင်တာဆယ်လင်းနှစ်ရှိပါပြီဒီဆယ်လင်းနှစ်တာကာလအတွင်းမှာကလေးကစားနုနာတွေကိုအများကြီးပဲကူညီခဲ့ရပါတယ်လွန်ခဲ့တဲ့လေးနှစ်တာရှေ့ပင်း challenge လေးတစ်ခုပြုလုပ်ခဲ့ပါတယ်ဒီတစ်ခေါက်ကဒုတိယကြိမ်ဖြစ်ပါတယ်ကလေးကစားနုနာတွေကိုရင်ဆိုင်နေရတဲ့အခက်အခဲတွေကိုမိဘတွေရောမိသားစုဝင်ရောအားလုံးခက်ခဲကိုရင်ဆိုင်နိုင်ဖို့ရန်အတွက်ကူညီဖို့ ဆုံးဖြတ်ပြီးတော့ရှေ့ပင်ချန်နယ်လေးလို့ဖို့ဆုံးဖြတ်ခဲ့ပါတယ်ဒီရှေ့ပင်ချန်နယ်လေးမှာတာဂက်အမောင့်ပြင်ပြီလို့ရှိရင်ကျမတို့ဒီသပင်လေးကိုရှေ့ပင်လုံးမှာလို့ခရီးပြုပါတယ်အဲ့အတွက်ပါဝင်လူတန်းပေးဖို့ဖြစ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာပါရှင်ကျမနာမည်ကတော့မတ်ဖြူဖြစ်ပါတယ်တမီးလေးကတော့မနစ်မှုတခင်ဖြစ်ပါတယ်တမီးလေးကကင်ဆာဝေဒနာခံစားနေ
Nwe Jay Munya Akhakhe Mya Le Shi Ba Le Shin. Di Chalan Le Ma Pawin Phit Da Ro, Tami Ne Atu Acha Kin Sa Yoga Vedana Shin Mya Go Kunyi Lu Dan Lo Chin Phit Ba Le Shin. Di Chalan Le Go Chi Ne Da Tu A Lo, Pawin Lu Dan Be Bo Di Ne A Ne Phay Ko Lai Ba Le. Tami Le Ne Atu Acha Kin Sa Yoga Vedana Te Mya Amyan Song Jam Ma Pyo Shin Ba Se Lo Di Ne A Ne Sumong Kaung Taung Lai Ba Le Shin. ဟုတ်မင်္ဂလာပါရှင်ကျမကဝင်းပပကိုပါကျမကိုတော့ပါလို့သိကြပါတယ်ရှင်ကျမကဒုတော့တွေ2020ကိုဗစ်ကာလမှာလိုအပ်နေတဲ့သူတွေကိုကူညီခြင်းနဲ့အတွက်ခိုးခြင်းနဲ့လက်မှုပစ္စည်းလေးတွေရောင်းချခဲ့တဲ့သူတို့ဖြစ်ပါတယ်ရှင်ရရှိတဲ့ဝင်ငွေလေးနဲ့ကျမရဲ့လူမှုရေးပိုင်းဆိုင်ရာတွေမှာလိုအပ်နေသူတွေကိုကူညီပေးနေတဲ့သူတို့ဖြစ်ပါတယ် အခု ဒီ challenge လေးမှာလဲ childhood cancer patient အနေနဲ့ caregiver တွေကိုကူညီခြင်းနဲ့ဆန္ဒကြောင့်ပါဝင်ခဲ့တာဖြစ်ပါတယ် ကျမတို့ ဒီ challenge လေးရဲ့ target ပြည့်သွားပြီဆိုရင် saving လုပ်ကြပါမှာဖြစ်ပါတယ်ရှင် အဲ့ဒီအတွက် ကျမတို့ကို target ပြည့်အောင်ကူညီပြီးတော့လှူဒါန်းပေးကြဖို့ဖိတ်ခေါ်ပါတယ်ရှင် ကျမတို့ရဲ့အကူအညီမှုတွေနဲ့ကလေးများအားလုံးကျန်းမာကြပါစေပျော်ရွှင်ကြပါစေရှင် ကျေးဇူး တင်ပါတယ် မင်္ဂလာပါရှင်ကျမနာမည်ကတော့နီနီပါ ကျမကကျမရဲ့မိမိနဲ့စိတ်ယုံမှာကလေးချင်းစာလုံးနာတွေအတွက်ကူညီလေးရှိပါတယ်။ကျမဟာငယ်ငယ်ကနေကဆွေရှိထားရတာကိုညှက်တက်လေးရှိပါတယ်။အခုဆိုလို့ရှိရင်ကျမရဲ့ဒီမြန်နိုးလာအစမန်လေးကိုညှက်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ target လေးပြည့်မြောင်လို့ကူညီပါဝင်အားဖြည့်ပေးကြပါလို့ဒီ target လေးပြည့်မြောင်လို့ရှိရင်ကျမကဒီစပင်လေးကိုညှက်မှာဖြစ်တဲ့အတွက်ကူညီပြီးတော့ ပါဝင်အပြည့်ပေးကြပါလို့တောင်းဆိုချင်ပါတယ်ရှင်ကျေးဇူးပါရှင်မင်္ဂလာပါကျမနာမည်ကတော့စွန်မွန်လက်ဖြစ်ပါတယ်ဒီနေ့ကင်ဆာကလေးတွေအတွက်ရှေ့ပင်ချဲလန့်မှာရိုက်ကူးရေးလုပ်နေတဲ့ဟာကိုတွေ့ပြီးတော့ဒီထူထမ်းရှင်စိတ်ဖြစ်သွားတဲ့အတွက်ထူထမ်းဖြစ်ပါတယ်တကယ်လို့ဒီတက်ဒီချဲလန့်ကတက်ကလေးပြေးသွားတယ်ဆိုလို့ရှိရင်ကျမရဲ့ဒီစပင်လေးကိုညှက်ပြီးတော့လှူပါမယ်ရှင်
as much as you can. Thank you. Amin masih. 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 Amin masih.